ဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ကဒီကြေကြေပြန့်ပြန့်လေးလှုပ်ဆောင်သွားဖို့လည်းရှိပါတယ်ဘာလို့လဲဆိုတော့ဒီ cyber bullying ကိစ္စကမြန်မာပြည်မှာဟိုဒီလိုပဲ keyboard လေးနောက်ကနေပြီးတော့ရေးလိုက်ပြီးတော့ဒီ account တွေကလည်းတကယ်အစ်စ်မဟုတ်ပဲနဲ့တချို့ကြတော့လည်းပစံကပြောလိုက်တာထက်နှုတ်တရားစာတစ်လုံးဆိုတာစာကပေပေါ်တင်သွားတဲ့ဒီ online ပေါ်မှာတင်သွားတဲ့ဟာကအင်မနန့်အန်ဒီယရှိလားသူများအတွက်ကိုဘလောက်ကိုထိခိုက်နစ်နာစေလဲဆိုတာကိုလည်းအများကြီးသိစေချင်ပါတယ်ဆိုတော့ဒီအမျိုးလည်းနောက်ကိုမလောက်ကြဖို့အတွက်ကျွန်တော်တို့ဒီအမှုပြန်ရှင်တွေပူးပေါင်းပြီးတော့ campaign လုပ်သွားဖို့လည်းရှိပါတယ်ဆိုတော့အဲ့ဒါလေးကိုလည်းသတင်းမီဒီယာနေပြီးတော့အကုန်လုံးဖြန့်ဝေပေးစေချင်ပါတယ်ကျွန်တော်အနေနဲ့ကတော့စာသားမှားဆိုတာကသူ့အတွက်ဘာမှတော့အပြစ်မဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုတော့လူတွေကဘုတ်စနစ်နဲ့သွားကြတာလေ။သူတို့ကတချင်းဆိုပြိုင်နေတာဖြစ်ပေမဲ့ပြည်သူအချစ်တော်ရွေးနေတဲ့ပွဲဖြစ်တဲ့အတွက်သူ့ကိုလူတွေချစ်နေသေးရဲ့သူ့ကိုဘုတ်ဖြစ်နေသေးရဲ့ဒီပြိုင်ပွဲရဲ့ထုံးစံအရသူဒီစင်ပေါ်မှာပဲရှိနေမှာပဲ။အဲ့တော့သူစာသားမှားတာတချင်းကြော်ဆိုတာကျွန်တော်တို့လည်းတိတ်ဘာမှဟိုစိတ်ထဲမှာမရှိပါဘူး။ဘာလို့လဲဆိုတော့သူစင်မမှာအကောင်းဆုံးပြိတ္တနဲ့အချိတ်ဆက်ပြီးတော့သူ့ရဲ့မှားတာကိုလည်းချက်သူ့ရဲ့ဘယ်လိုခေါ်မလဲသူ့ရဲ့လွဲလွဲချော်ချော်လေးတွေကိုလည်းချက်နေကြရတယ်ဆိုလို့ရှိရင်ဒါကြောင့်မလို့လေဒီအချိန်ထိ top 2 finalist ဖြစ်လာတာဖြစ်ပါတယ်ကျွန်တော်တို့လည်းမနက်ဖြန်ကိုအင်မတန်မျှော်လင့်နေပါတယ်ဘာလို့လဲဆိုတော့ပြိုင်ပွဲဆိုတော့ competition ပေါ့နော်ဆိုတော့မနက်ဖြန်မှာနှစ်ယောက်ရှိမှလည်းပြိုင်ပွဲဖြစ်မှာ哦ဆိုတော့ကျွန်တော်တို့လည်းစမီးမောင်ချိုကိုမျောလင်းနေပါတယ်သူအများဆုံးကျမ်းမာအောင်လဲဆူတောင်းပေးကြပါဆိုတော့သူ့ရဲ့စိတ်သက်ခွန်အားရှိမဲ့စကားတွေတင်းနေလဲဖြန့်ဝေပေးကြပါလို့ပြောချင်ပါတယ်ကျေးဇူးတင်ပါ